ကယားပြည်နယ်ရိုက်ကောမြို့ထဲမှာဒီကနေ့ဇန်နဝါရီလ10ရက်နေ့မနက်ပိုင်းမှာပြစ်ခတ်တံတွေမကြပေမဲ့ဒေသခံအများစုကတော့မြို့ထဲကနေထွက်ခွာနေကြတယ်လို့မြို့ကန်တွေကဆိုကြပါတယ်။ပြီးခဲ့တဲ့ရက်တွေကတိုက်ပွဲတွေဇက်တိုက်ဖြစ်နေခဲ့တဲ့မိုင်းလုံးရက်ကွက်ပန်းကန်ရက်ကွက်ရွာတန်းချေရက်ကွက်စတဲ့ရက်ကွက်တွေထဲမှာပိတ်မိနေတဲ့သူတွေကိုတက်တဲ့လောက်ကဲထုတ်ပေးနေတယ်လို့ Green Democratic တပ်ဦး KDF အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုပြောပါတယ်။နေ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 ကြဒီခုဒီစစ်ပိတ်ဆောင်စစ်ဆောင်နေဆောင်နေခက်နေကြပါတော့လက်ရှိတော့ဆက်လျက်ကွက်ရှိရပါတော့လောက်ကမျိုးပေါ်ရက်ကွက်ဆက်လျက်ကွက်ရှိရမှာဟော6ရက်ကွက်လောက်ကတော့ဟိုမရှိတော့တော့ဗျ6ရက်ကွက်လောက်ကလူရတော့စစ်ဆောင်သွားနေတယ်ဒီမနေ့ကတော့အမမိုင်းလုံးမှာပိတ်မိနေလူတွေကိုကျွန်တော်ဒီ KDF တွေနဲ့ပါမယ်ဒီတော့တရင်ခွန်ပါမယ်ဘောနော်ဒီဟိုတင်ရတဲ့တရင်ခွန်နေပါမယ်အဲ့တော့ဒီကြည်စက်တယ်ဗျအဲ့ဖိနေကျွန်တော်အလုံးပူပေါင်းတော့ဒီဆစ်ချာပိတ်မိနေတဲ့လူတွေကျွန်တော် like ကြည့်ပြီးတော့ထုတ်ရတယ်လားတော့ကျွန်တော် like ထုတ်ယူနေပြကျွန်တော်ကတနင်္လာနေ့ရတယ်လားတော့ကျွန်တော်ကဲထုတ်မယ်ပြီးရင်ကျွန်တော်တို့ဒီစီမှာရှိတဲ့ဒီလက်မြောက်နေနေဒီမှာတို့ကိုကျွန်တော်လုံခြုံမှုပြီးွားပေးပြီးတော့ကျွန်တော်တို့ကစောင့်ရှောက်ထားရပြဇန်နဝါရီလ9ရက်နေ့ကစစ်ကောင်စီတပ်တွေနဲ့ KND မျိုးသားများကာကွယ်ရေးတပ် KND ရဲ့အပါအဝင်ဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေဟာ Rigor မျိုးပေါ်ရက်ကွက်တွေအနာအထိဖြစ်ခဲ့တာကြောင့်ဒေသခံတွေဟာစစ်ရှောင်ထွက်ပြေးခဲ့ရပါတယ်။ပြည်နယ်ချင်းဆက်နေတဲ့ရှမ်းပြည်နယ်တဲကပင်လောင်းစီဆိုင်တောင်ကြီးအင်းလေးစတဲ့နယ်တွေအထိကိုပါစစ်ဘေးတိမ်းရှောင်ထွက်ပြေးသူတွေရှိသလိုဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေစုံမိုးထားတဲ့လွတ်မြောက်နေမြေတွေဘက်ကိုလည်းထွက်ပြေးတိမ်းရှောင်သူတွေရှိနေပါတယ်။ရိုက်ကောမျိုးဒေသခံတအူးကတော့မြို့ပေါ်မှာကြံခဲ့တဲ့သူအများစုဟာနေအိမ်တွေကိုစောင့်ကြည့်ဖို့အတွက်သာကြံခဲ့တာဖြစ်ပြီးအများစုကတော့တိမ်းချောင်သွားကြပြီလို့ဆိုပါတယ်။ပြီးခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလေနဲ့ဘုံကျက်တိုက်ခိုက်တယ်လို့လက်နက်ကြီးတွေနဲ့ပါပစ်ခတ်ခဲ့တာကြောင့်ဒေသခံတို့ရဲ့နေအိမ်တွေလည်းထိခိုက်ပျက်စီးခဲ့ရတယ်လို့သူကဆက်ပြောပါတယ်။အခုလက်ရှိကြံခဲ့တဲ့ဆိုတာအင်ဆောင်တွေကပဲကျန်တော့တယ်အင်ဆက်ကြီးရောဒီကလေးတွေကတော့ရှေ့ပုံပြီကရပြည်နယ်ရိုက်ကွန်နဲ့ဒီမော့ဆိုမြို့နယ်တို့မှာဇန်နဝါရီလ9ရက်နေ့ကနေဇန်နဝါရီလ9ရက်နေ့ညပိုင်းအထိစစ်ကောင်စီတပ်တွေနဲ့ Greeny ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေကြားတိုက်ပွဲတွေပြင်းပြထန်ထန်ဖြစ်ခဲ့ပြီးစစ်ကောင်စီဘက်ကတော့တန်းကြပ်ကရင်းနေလေးရင်းနေပါတုံးပြီးတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ပွဲတွေအတွင်းမှာ Greeny ပြည်သူ့ကာကွယ်ရေးအဖွဲ့တွေဘက်ကထိခိုက်သေဆုံးမှုတွေရှိသလိုစစ်ကောင်စီဘက်ကလည်းထိခိုက်သေဆုံးမှုတွေအများကြီးရှိနေခဲ့ပါတယ်ကျွန်တော်တို့ဖက်ကဒီဒီကကိုရထတယ်ကတော့နေရတိုက်ပွဲဖြစ်လာတဲ့အချိန်မှာဒီဟိုဒီမော့ဆို6မိုင်9မိုင်နောက်ရောဒီဒေါ်ဘိုစီဖန်ကန်ရွာတန်းရှိမိုင်လုံးအမှဖြစ်တဲ့နေရတိုက်ပွဲတော့ဟာဆက်ဆက်နေရဆက်တော့တော့ကျွန်တော်ဖက်ကတန်းရတာပါနော်တချို့လည်းဒီပေါင်ဖြတ်တဲ့လူတွေလည်းရှိတယ်ပြည်နယ်ဒေသအတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ကောင်စီတပ်သားတွေရဲ့ထိခိုက်သေဆုံးမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာသတင်းထုတ်ပြန်တာတော့မရှိသေးပါဘူးစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နိုင်ငံအနှံ့လက်နက်ကိုင်ခုခံမှုတွေအများကြီးရှိနေခဲ့ပြီးအဲ့ဒီထက်မှာပြည်နယ်ဒေသအတွင်းကဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေကရှေ့လန်းကနေပါဝင်နေခဲ့ပါတယ်တိုက်ပွဲတွေဟာနေ့စဉ်ရက်စက်ဆိုလိုပြင်းထန်နေပြီးပြည်နယ်တပ်မတော် KA နဲ့အတူပြည်နယ်မျိုးသားများကာကွယ်ရေးတပ် KND ရဲ့ပြည်နယ်ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းပြီးစစ်ကောင်စီကိုခုခံတိုက်ခိုက်နေတာဖြစ်ပါတယ်ခင်ဗျာ